အခြေမှာဒီ ASEAN အနေနဲ့ဂျာဝင်ဆောင်ရွက်နေတယ်ဆိုပြီးတော့သူတို့ကြာခဏလဲအထုတ်ပြန်လေးရှိပါတယ်အခုနောက်ဆုံးတော့ပြီးခဲ့တဲ့တောက်ကြာနေ့က ASEAN ရဲ့လက်ရှိဥက္ကဋ္ဌအင်ဒိုနီးရှားကပေါ့နော်အင်ဒိုနီးရှားနိုင်ငံကြီးဝန်ကြီးကနေပြီးတော့ပြောပါတယ်သူတို့ကဒီတွေ့ဆုံဆွေးနွေးကိုအတွက်ပဲအားပေးတယ်ဒီအတွက်လဲခဏဦးထိတွေ့ဆက်ဆံမှုတွေလုပ်ခဲ့ကြသလိုဆက်လက်ပြီးတော့လှုပ်ဆောင်နေတယ်လို့ပြောပါတယ်ဒီတော့မြို့သားညွေအစိုးရ NUG နဲ့ထိတွေ့ဆက်ဆံမှုအနေထားဘယ်လိုရှိပါလဲခင်ဗျာဟုတ်ကဲ့အဲကျမတို့ဒီ NUG အနေနဲ့ကတော့ဒီအာဆီယံကိုယ်စားလှယ်ပေါ့နော်အော်ဒီအာဆီယံရဲ့ဒီ chair ရဲ့ကိုယ်စားလှယ်နဲ့ကတော့ကျမတို့ပြီးခဲ့တဲ့အဲနှစ်တည်တည်းကစလို့မလို့ပေါ့နော်ကျမတို့ဘက်ကနေပြီးတော့ပုံမှန်ဆက်သွယ်ဆောင်ရွက်မှုတွေရှိပါတယ်အခုအင်ဒိုနီးရှားဥက္ကဋ္ဌဖြစ်လာပြီးတဲ့နောက်ပိုင်းမှာတော့အင်ဒိုနီးရှားဘက်ကလည်းပဲပို့ပြီးတော့တက်တက်ကြွကြွနဲ့ပေါ့နော်အော် engagement လောက်လာတာရှိပါတယ်ဒါကလည်းပဲ ASEAN 5 point consensus မှာပါတဲ့အတိုင်းပေါ့နော်ဒီ ASEAN ရဲ့ဒီဥက္ကဋ္ဌအနေနဲ့ ASEAN ကိုယ်စားလှယ်အနေနဲ့သက်ဆိုင်သူအားလုံးနဲ့အဲထိတွေ့ဆက်ဆံရမယ်ဆိုတဲ့ဟာကိုသူကျင့်သုံးတဲ့အနေနဲ့ဖြစ်ပါတယ်ဆိုတော့အခု Indonesia ကတော့ 5 point consensus ကိုဖြစ်အောင်လို့ပေါ့နော်အား site ထည့်ပြီးတော့ဟိုတွန်းပြီးတော့ထိတွေ့ဆက်ဆံတဲ့သဘောရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ရှင်ဟုတ်ကဲ့ဗျအဲ့တော့ ASEAN เนี่ยဒီလိုထိတွေ့ဆက်ဆံပြီးတော့စကားပြောဆိုတဲ့အခါမှာသူတို့ဘက်ကပေါ့နော်ဘယ်လိုအကြောင်းအရာတွေအဓိကထားဆွေးနွေးပါလဲဗျသူတို့ကဘာကိုအလေးထားပြောပါလဲဗျအဓိကတော့ 5 point consensus ပါပဲဆိုတော့ကျမတို့ဘက်ကလည်းပဲ 5 point consensus ကဟို NUG နဲ့ဆွေးနွေးခဲ့တာမဟုတ်ဘူးလीเนาะစေကောင်းဆောင်နဲ့ဆွေးနွေးပြီးတော့သဘောတူခဲ့တာဖြစ်တယ်ဆိုတော့ဒါကိုလိုက်နာဆောင်ရွက်ဖို့လက်မှတ်အရေးထိုးထားခဲ့တဲ့သဘောတူထားခဲ့တဲ့စေကောင်းဆောင်နေဘက်မှာပို့ပြီးတော့တောင်းမှုရှိတယ်ပေါ့နော်အဲ့တော့သူတို့လိုက်နာဖို့ကပို့ပြီးတော့သူတို့မှာတောင်းမှုရှိတယ်ပေါ့နော်တိတ်ချက်နောက်တစ်ခုကကျမတို့ဒီတော်လိုင်းရင်အင်အားစုတွေအနေနဲ့ကကြတော့ကျမတို့မှာဒီ military code of conduct တွေဘာတွေဆိုတာလဲရှိပြီးသားအယက်သားတွေကိုဟိုရှူတိုက်ခိုက်မှုမပြုဖို့ပြစ်မှတ်မထားဖို့ဆိုတဲ့ဟာကစစ်ဘက်ဆိုင်ရာကျင့်ဝတ်တွေကိုကျမတို့ဘက်ကတတ်နိုင်ဆုံးပေါ့နော် endorse လုပ်နေတဲ့အနေထားမျိုးရှိတယ်ပေါ့နော်လိုက်နာဆောင်ရွက်နေတယ်ဆိုတော့လိုက်နာဆောင်ရွက်ခြင်းမရှိရင်လည်းပဲရှိလာအောင်လို့မို့လို့ပေါ့နော်တွန်းတွန်းတက်တက်ပညာပေးလုပ်ငန်းတွေအစားကျမတို့လုပ်ကင်ဆောင်ရွက်နေတာဖြစ်တယ်အဲ့တော့တကယ်တကယ်အကြမ်းဖက်မှုတွေကိုလုပ်နေတဲ့စစ်ကောင်စီဘက်ကနေပြီးတော့ဒီလိုမျိုးအကြမ်းဖက်မှုတွေအဲနောက်ဖမ်းဆီးထိန်းသိမ်းခံထားတဲ့အဲနိုင်ငံအကျဉ်းသားတွေအခုကိုပဲပေါ့နော်ဒါနိုင်ငံအကျဉ်းသားတွေကိုတတ်ခံရတဲ့ကိစ္စတွေပေါ့လေတည်တံပေးပြီးတက်တာမဟုတ်ဘူးနော်တည်တံပေးပြီးတက်ခံရတာပုံစံတစ်မျိုးအခုရိုးရိုးထောင်ထဲကနေထုတ်ပြီးတော့ထောင်ပြောင်းရင်းနဲ့အသက်ခံရတယ်ဆိုရဲအနေထားတွေပေါ့နော်အဲ့တော့ဒီအကြမ်းဖက်မှုတွေကိုရပ်တန့်မှုဆိုတာအဓိကတောင်းမရှိတာစစ်ကောင်စီမှာတောင်းမရှိတာပေါ့နော်ဆိုတော့ကျမတို့မှလည်းတောင်းမမရှိဘူးလားဆိုတော့ကျမတို့မဖြစ်အောင်ဓာစီဖို့ကျမတို့မှတောင်းမရှိတယ်အဲ့တော့ဆိုတော့ဟိုပြောရမယ်ဆိုလို့ရှိရင်ဒီအပေါ်မှာအဓိကတောင်းမရှိတဲ့သူကလိုက်နာဆောင်ရွက်ဖို့လို့လာပေါ့နော်ဒီပုံမှာပဲကျမတို့အခြေခံပြီးတော့ဆွေးနွေးဖြစ်ပါတယ်နောက်တစ်ခုကတော့ humanitarian ကိစ္စပါဒီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးနဲ့ပတ်သက်လို့လည်းပဲအဲကျမတို့ ਨੇ ပူးပေါင်းဆောင်ရွက်ဖို့လို့ပေါ့နော်ဒါကျမတို့အပကျမတို့ဆိုတဲ့နေရာမှာကျမတို့ကအခုမဟာမိတ်ပေါ့နော်တိုင်းသားတော်လိုင်းလက်နက်ကိုင်ဖွဲ့စည်းတွေထိန်းချုပ်တဲ့ဒေသတွေမှာလည်း IDPC အများကြီးပဲ refugee စေအများကြီးပဲတိုင်းသားတော်လိုင်းလက်နက်ကိုင်ဖွဲ့စည်းတွေလက်ခံပြီးတော့စောင့်ရှောက်ထားတာပေါ့နော်ဆိုတော့ဒီလိုမျိုးအစုအဖွဲ့တွေ ਨੇ ပူးပေါင်းဆောင်ရွက်မှသာလျှင်လက်တွေ့ကျတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးဖြစ်မှာအခုစစ်ကောင်စီဘက်ကနေတွားလို့ရတော့အခုမောခါမုံတိုင်းနဲ့ပတ်သက်လို့အာဟာစင်တာကပူးပေါင်းဆောင်ရွက်ဖို့လို့စ조사ဆောင်ရွက်နေတာရှိတယ်။မှန်ပါတယ် UN agency တွေဘက်ကရောအာဟာဘက်ကရောပူးပေါင်းဆောင်ရွက်ပင်မဲ့ဒါတစ်ဖက်သက်ပဲဖြစ်နေတာပေါ့နော်။ဒါစစ်ကောင်စီဘက်ကပူးပေါင်းဆောင်ရွက်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့ဒါတွေကတကယ်လိုအပ်တဲ့နေရာတွေကိုမရောက်ခွင့်နဲ့ဥမာရန်ကုန်လိုနေပြည်တော်လိုနေရာမျိုးမှာပဲပုံနေတဲ့အနေအထားမျိုးတွေဖြစ်နေတယ်ဆိုတာမျိုးတွေကျွန်တော်တို့သတင်းတွေအရရောဟာတဲ့ agency တွေနဲ့ထိတွေ့ဆက်ဆံမှုရအောင်သိရတယ်ပေါ့နော်။ဆိုတော့ဒါတွေကဒီ5 point consensus ကိုစစ်ကောင်စီကပြည့်ဝလိုက်နာကျင့်သုံးမှုမရှိဘူးဆိုတာကိုဟိုဖော်ပြနေတဲ့တက်တည်တက်ကြရဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒါကြောင့်မို့လို့ဒါကိုကျွန်တော်အနေနဲ့ကတော့ဒါပူးပေါင်းဆောင်ရွက်ဖို့လို့အစဉ်သင့်ရှိတယ်ဒါပေမဲ့ခုနစစ်ကောင်စီဘက်ကလိုက်နာခြင်းမရှိတဲ့အပေါ်မှာဘယ်လိုလုပ်မလဲပေါ့နော်ဆိုတော့ဒါကတော့ဒါအာဆီယံနဲ့တွဲဆုံတဲ့အခါမှာရောနိုင်ငံတကာနဲ့တွဲဆုံတဲ့အခါမှာရောပေါ့နော်ဒီလိုမျိုးတောင်းဆိုလို့မဖြစ်ဘူးဆိုရင်နောက်ထပ် accountable mechanism တခုတော့လိုတယ်တာဝန်ယူမှုတာဝန်ခံမှုရှိလာအောင်ဘယ်လိုဖိအားပေးကြမလဲပေါ့နော်ဒီလောက်နဲ့တော့စစ်ကောင်စီကိုလိုက်နာဆောင်ရွက်အောင်လုပ်လို့မရဒီထက်ပိုတဲ့အရေးယူမှုတွေပေါ့နော်ဖိအားပေးမှုတွေလိုအပ်တယ်ဆိုတာမျိုးတွေတော့ကျွန်တော်တို့ဆွေးနွေးပြပါဟုတ်ကဲ့မြတ်ကုလလောဆယ်ထိတွေ့ဆက်ဆံနေမှုအရာပေါ့နော်တစုံတရာဘောတူညီထားတာမျိုးတခုခုရှိပါလားမြတ်
အဲ့မရှိပါဘူးကျွန်မတို့သဘောတူထားတာတော့ကျွန်မတို့အနေနဲ့ကခုနဒီပေါ့နော် ASEAN 5 point consensus အရာဒီ ASEAN နဲ့ပူးပေါင်းဆောင်ရွက်သွားမယ်ဆိုတာပဲကျွန်မတို့ကတော့ ASEAN နဲ့မကပါဘူးတကယ်တော့နိုင်ငံတကာရောအင်ဒီးနားချင်းနိုင်ငံအနေနဲ့ရောကျွန်မတို့ကပူးပေါင်းဆောင်ရွက်သွားဖို့လို့စဉ်သင့်ရှိတယ်ဆိုတာကတော့ကျွန်မတို့ဒါဟိုထုတ်ဖော်ပြီးတော့ပြောဆိုထားတဲ့ကိစ္စလည်းဖြစ်တယ်ကျွန်မတို့ engagement ကိုယုံကြည်တယ်ဆိုတော့ဒါကြောင့်မို့လို့ဘယ်သူပဲဥက္ကဋ္ဌဖြစ်လာပါစီပေါ့နော်ဆိုတော့ကျွန်မတို့ပူးပေါင်းဆောင်ရွက်တယ်ခုနဒီအရင်ကကုလသမဂ္ဂဒီကိုယ်စားလှယ်နဲ့လည်းဒီအတိုင်းပါပဲကျမတို့ဆက်သွယ်ဆောင်ရွက်တယ်ပေါ့နော်အဲ့တော့ကျမတို့ကဒီ engagement ကိုကျမတို့နားလည်တယ်လက်ခံတယ် engagement ရှိနေဖို့ဆိုတာတိုင်ငင်းတမန်ခင်းမှာအရေးကြီးတယ်ပေါ့နော်ဒါကြောင့်မို့လို့ကျမတို့ဘက်ကတော့ ASEAN ဘက်ကဆိုလိုတာကကျမတို့နဲ့သဘောတူတာတွေမတူတာတွေရှိကောင်းရှိနိုင်တယ်အဲ5 point consensus ကိုကျမတို့အပြည့်အဝအားရကျေနပ်မှုမရှိဘူးသို့တော်ညာလည်းပဲဒါကိုလက်ခံဆောင်ရွက်လာနိုင်အောင်လို့ကျမတို့ဟို ASEAN နဲ့ပူးပေါင်းဆောင်ရွက်သွားမယ်ဆိုတာတော့ကျမတို့ဘက်ကဟိုပေါ့နော်ဟို ASEAN နဲ့တွေ့ဆုံတဲ့အခါမှာတော့ပြောဆိုဆွေးနွေးထားတာတွေရှိပါတယ်။ဒါကြောင့်မို့လို့လည်းပဲ ASEAN ကကျမတို့နဲ့ engagement ဆက်လက်ပြီးတော့လုပ်နေတာပေါ့နော်။ဒီလိုမျိုးပဲကျမတို့နားလည်ရအောင်။ဟုတ်ကဲ့ဟုတ်ကဲ့အာဆီယံလက်ရှိဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံရဲ့ဝန်ကြီးကပေါ့နော်မြန်မာနိုင်ငံမှာရေရှည်တည်ထောင်တဲ့ငြိမ်းချမ်းရေးလိုလားရဲ့အားလုံးပါဝင်နိုင်တဲ့တွေ့ဆုံဆွေးနွေးရတာတခုရီးသောလို့ပြောပါတယ်တခုရီးသောနီလန်းဆိုပြီးတော့ပြောပါတယ်ညအဲ့တော့ဒီပြည်ပအဖွဲ့အစည်းတွေတို့လိုနိုင်ငံတွေရောအာဆီယံအဖွဲ့အစည်းတွေရောနိုင်ငံတကာရောလည်းဒီလမ်းကြောင်းကိုပဲအားပေးရမယ်ပေါ့နော်အားလုံးပါဝင်နိုင်တဲ့တွေ့ဆုံဆွေးနွေးရေးပဲအားပေးရမယ်လို့ပြောပါတယ်ဆိုတော့ဒီလမ်းကသာတကယ်ပဲမြမအရေးအတွက်ဖြေလို့ NUG အနေနဲ့ဘလုံးမှာယူဆထားပါလားလက်တလုံးကတော့ဒီဟာကမဖြစ်နိုင်သေးဘူးလို့ကျမတို့ဟိုအမြင်ပါတယ်ဆိုတော့ဒီလိုမျိုးတွေ့ဆုံဆွေးနွေးရေးဆိုတာဒီတွေ့ဆုံဆွေးနွေးနိုင်တဲ့ခင်းကျင်းပေါ့နော်ခင်းကျင်းပေးထားချက်ပေါ့နော်လိုတယ်အဲ့ဒီ environment တစ်ခုကိုဖန်တီးဖို့လိုတယ်ဆိုတော့အဲ့ဒီ environment မရှိသေးတဲ့အခြေအနေမျိုးမှာ sub လုပ်မယ်ဆိုလို့ရှိရင်တော့ဒါတော့ဟိုပေါ့သူကနီးနာတစ်ခုနေပေါ့လေနီးနာတစ်ခုအနေနဲ့လို့သူပြောထားပါတယ်ဒါကပန်းနိုင်မဟုတ်ဘူးပေါ့နော်ဒါက way ပေါ့လေ way forward ဆိုပြီးတော့သူသုံးထားတာရှိပါတယ်ကျွန်မလည်းကျွန်မနဲ့တွေ့တော့ကလည်းသူဒါကိုပြောပါတယ်ဆိုတော့ကျွန်မတို့ပြန်ဆွေးနွေးတာလည်းဘာရှိလဲဆိုတော့ကျွန်မတို့ကဟိုနိုင်ငံရေးနည်းလမ်းကိုငြင်းပယ်နေတာမဟုတ်ဘူးကျွန်မတို့အခုစစ်အာဏာသိမ်းမှုပြုတ်ကျဖို့ဆိုတဲ့ဟာကတပိတ်ကော်မတီတွေကအစ CDM တွေကအစပေါ့နော်ဟိုတိုက်ဖို့ခိုက်ဖို့စီရေးကြီးပဲကျမတို့သုံးနေတာမဟုတ်ဘူးကျမတို့မှာနှီးပေါင်းစုံလူထုလှုပ်ရှားမှုတွေရှိတယ်နိုင်ငံရေးဖီအားတန်တမန်ရေးဖီအားပေါ့နော်နောက်တစ်ခုကလူထုကကိုယ့်ကိုယ်ကာကွယ်ရာကနေစခဲ့တဲ့ခုခံတွန်းလှန်စစ်ပေါ့နော်ဆိုတဲ့နေရာမှာနှီးပေါင်းစုံကိုသုံးပြီးတော့ကျမတို့ကဖီအားပေးနေတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါဟာဘာလဲဆိုရင်ခုနပြောရဲ conducive နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့ရတဲ့ခင်းကျင်းတစ်ခုရောက်အောင်လို့ကျမတို့တွေလည်းစူးစမ်းအထုတ်ကိုနီးကိုဟန်နဲ့စူးစမ်းအထုတ်နေကြတာဖြစ်တယ်ပေါ့နော်ဆိုတော့ဒါတို့ကကျမတို့ပြန်ပြီးတော့ရှင်းလင်းဆွေးနွေးပြပါဒါပေမဲ့အခုအခြေအနေမျိုးမှာစစ်ကောင်စီကဟောနောက်ပြီးတော့ဒီစစ်ရာဇဝတ်မှုတွေကျူးလွန်ထားတဲ့သူတွေအနေနဲ့ရောနောက်ပြီးတော့အပြစ်မဲ့ပေါ့နော်နိုင်ငံရေးအရအကြောင်းမရှိအကြောင်းရှာပြီးဖမ်းဆီးထိန်သိမ်းထားတဲ့ခုနသမရတို့တိုင်းပြည်ငံပုဂ္ဂိုလ်တို့အပါအဝင်နိုင်ငံရေးအကျဉ်းသားတွေဒီမလွတ်သေးပဲနဲ့ရောကျမတို့ဒီအခင်းချင်းဟာဟို conducive environment မဖြစ်သေးဘူးလို့ကျမတို့နားလည်လို့ရတယ်ထို့တူခုန5 point consensus ကိုလည်းအကောင့်ထဲမပေါ်သေးဘူးအဲဒါအပြင်ကိုလည်းပဲအခုလွန်ကျွေးကောင်စီကနေပြီးတော့ပေါ့နော်ဆုံးဖြတ်ချက်ချထားတာကိုလည်းလိုက်နာဆောင်ရွက်ခြင်းမရှိဘူးပူးပေါင်းဆောင်ရွက်မှုမရှိဘူးတကယ်တော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မှုမရှိတာကကျမတို့မဟုတ်ဘူးစစ်ကောင်စီသားလည်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့အဲ့ဒီလိုမျိုးစစ်ကောင်စီကပူးပေါင်းဆောင်ရွက်မှုမရှိသေးသေးကြတော့ခုနဘာတွေပဲပြောနေပြောနေဖြစ်လာမှာမဟုတ်ဘူးအဲ့တော့ဖြစ်လာအောင်လို့တော့ကျမတို့စကားတွေပြောနေုံနဲ့မရဘူးကျမတို့ဖြစ်လာနိုင်တဲ့အခင်းကျင်းတစ်ခုဖြစ်အောင်လက်တွေ့ကြကြပေါ့နော်အာဟိုပေါ့နော်ဆောင်ရွက်နိုင်တဲ့အနေအထားမျိုးတွေပူးပေါင်းဆောင်ရွက်ဖို့လို့ဖိအားတွေပေးဖို့လို့လိုအပ်နေသေးတယ်ဆိုတာကိုတော့ကျမတို့ဆွေးနွေးဖြစ်ပါတယ်ဟုတ်ကဲ့ဗျာအခုတွေ့ဆုံဆွေးနွေးရေးလမ်းကြောင်းပေါ်မှာရောကိုမဟာမိတ်ချင်းကိုရဲ့နိုင်ငံရေးရမဟာမိတ်အစည်းအရာမဟာမိတ်ချင်းချင်းကဘလောက်ထိဘလို့အတိုင်းအတာနဲ့တွေ့ဆုံဆွေးနွေးမယ်ဘလိုမျိုးမူဝါဒချမှတ်မယ်မူမောင်းချမှတ်မယ်ပေါ့နော်ကိုအချင်းချင်းကြားမှာရောခိုင်ခိုင်မာမာအဲတခုခုဝေါ်တူထားတာမျိုးဆွေးနွေးအ ਨੇ ဆုံးဆွေးနွေးထားတာမျိုးကြီးကြီးလေးလေးသုံးသပ်ဆွေးနွေးထားတာမျိုးရှိပါလားခင်ဗျာဟုတ်ကဲ့ဒါတော့မူအားဖြင့်ပြောလို့ရပါတယ်ကျမတို့ကတစုတစ်ဖွဲ့တည်းကနေပြီးတော့ကျမတို့ဒီမဟာမိတ်အတိုင်းအတာတွေနဲ့ပေါ့နော်ဆွေးနွေးကြတဲ့ကျမတို့ပြောတာရှိတယ်နိုင်ငံရေးအချိုးအကျတစ်ခုကိုကျမတို့တစုတစ်ဖွဲ့တည်းကနေပြီးတော့မဟာမိတ်တွေနဲ့တိုင်ပင်ဆွေးနွေးခြင်းမပြုဘဲနဲ့ဆောင်ရွက်မှာမဟုတ်ဘူးဆိုတော့ကျမတို့ရဲ့ဂရုကိုလည်းဖြစ်ပါတယ်ဒါကြောင့်မို့လို့တစ်ခုခုတစုံတရာဆွေးနွေးမယ်ဆုံးဖြတ်မယ်ဆိုလို့ရှိရင်တောင်မှပဲကျမတို့တွေကမဟာမိတ်တွေနဲ့ပေါ့နော်တိုင်ပင်ဆွေးနွေးပြီးတော့ဘယ်အခြေခံတွေပေါ်မှာတော့ပြောကြမယ်ဘယ်အခြေခံတွေကိုတော့တောင်းကြရမယ်ဆိုတဲ့ဟာမျိုးကိုတိုင်ပင်ဆွေးနွေးပြီးတော့မှသာလေခုနလိုအခင်းချင်းမျိုးကိုကျမတို့ကပေါ့နော်တိုင်ပင်ပြီးတော့မှသာလေလက်ခံနိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်ကျမတို့
ဒီမဟာမိတ်တွေကြားထဲမှာအဲ့ဒီအတွက်တော့ဟိုပြည့်ပြည့်စုံနဲ့ဆွေးနွေးမှုတော့မရှိသေးပါဘူးတိုးတော်လည်းပဲ principal အဖြစ်တော့ကျမတို့တစုတစ်ဖွဲ့တည်းနဲ့တော့ဒီဟာကိုဟိုဟိုလှုပ်သွားမှာလည်းမဟုတ်ဘူးပေါ့နော်အခု Indonesia ပြောရဲဒီပေါ့နော် all inclusive ဆိုတဲ့ဟာကလည်းပဲ bilateral မဟုတ်ပါအောင်စိတ်ကောင်းစီနဲ့ NUG နဲ့ကြီးပဲမဟုတ်ပါအောင်ဒါသူကဒီ all inclusive လို့ပြောတဲ့အတွက်တခြားသောသက်ဆိုင်ပတ်သက်သူတွေဆက်ဆံပေါ့နော်ဒီမြန်မာနိုင်ငံကဒီ actor စီအများစုပေါ့လေအားလုံး all inclusive ဖြစ်အောင်လို့ဆိုတဲ့သဘောမျိုးပြောထားတဲ့အတွက်ဒါကျွန်မတို့ကြီးပဲလဲဆုံးဖြတ်လို့ရတဲ့ကိစ္စမျိုးမဟုတ်ပါဘူးအဲ့တော့ actor စီအားလုံးရဲ့အဲသဘောထားအထူးသဖြင့်ကျွန်မတို့မဟာမိတ်တွေနဲ့ညှိနှိုင်းဆောင်ရွက်ပြီးမှသာလေဒီခင်းချင်းကိုကျွန်မတို့ကဘယ်လိုအခြေအနေများဘယ်လိုလုပ်ကြမလဲပေါ့နော်ဘယ်လောက်ထိသွားကြမလဲဆိုတာတွေကဆုံးဖြတ်လို့ရနိုင်မှာဖြစ်ပါတယ်အခုအခြေအနေမှာတော့ကျွန်တော်တို့ဆုံးဖြတ်လို့မရသေးပါဘူးရှင်လက်တွေ့အဖြစ်ပေါ့နော်ဆွေးနွေးတဲ့အချိန်မှာဘယ်အဖွဲ့တွေတော့ပါတယ်နဲ့ဘယ်အစုအဖွဲ့တွေရဲ့အင်အားကိုတော့ယူသင့်တယ်ဆိုတာမျိုးတစုံတရာကိုညှိနှိုင်းထားတာမျိုးရှိလားစပြီးပြောနေပြီလားကျွန်တော်တို့မဟာမိတ်တွေကိုတော့ကျွန်တော်တို့ recommendation လောက်တာရှိပါတယ်ကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေမှာပါတဲ့အဲပေါ့နော်ဒီမဟာမိတ်အင်အားစုတွေရှိကြပါတယ်အဲဆိုတော့ဒီအင်အားစုတွေနဲ့ကျမတို့တွေ့တင်တယ်ကျမတို့နဲ့ကြီးပဲမဟုတ်ဘူးပေါ့နော်ဒါအားလုံးရဲ့အတန်းနေပေါ့နိုင်ငံရေးပါတီတွေလည်းပါတာပေါ့ဆိုတော့ဒီလိုမျိုးကျမတို့ recommendation လုပ်တာတွေတော့ရှိပါတယ်ဆိုတော့အဲ့ဒီပုံမှာအခြေခံပြီးဒါကြောင့်ပဲအချိန်တရာကျော်လောက်တွေ့ရဆိုတော့ဒါကျမတို့နဲ့ကြီးပဲမဟုတ်ပါဘူးတခြားသောအင်အားစုတွေနဲ့လည်းအဲဒါအင်ဒိုနီးရှားဘက်ကထိတွေ့ပြီးတော့မြန်မာနိုင်ငံရဲ့အခင်းအကျင်းကိုသူနားလည်အောင်ပို့စူးစမ်းတဲ့အဲစူးစမ်းတဲ့နီးနဲ့ချင်းကပ်ပြီးတဲ့ခါကျတော့ all inclusive ဒါလို့ဆိုတဲ့ဟာမျိုးကိုသူဟုတ်ကဲ့နော်အတန်ထုတ်လာတဲ့သဘောလို့ကျွန်မဒီလိုပဲနားလည်ပါတယ်ဟုတ်ကဲ့မြတ်အဒီတွစ်ဆုံဆွေးနွေးလမ်းကြောင်းကဒီအာဆီယံတစ်ခုတည်းမဟုတ်ဖဲနဲ့ပေါ့နော်တခြားအိန္ဒိချင်းနိုင်ငံတွေကလည်းအိန္ဒိချင်းနိုင်ငံတွေကဂျိုးပန်းချက်ဆိုပြီးတည်တံ့လောက်ကြတယ်ရှိပါတယ်ဟုတ်ကဲ့ပြင်ဆိုတော့ track 1.5 ဆိုတဲ့တွစ်ဆုံဆွေးနွေးပွဲတွေရှိပါတယ်မြတ်အဲအဲ့တော့အာဆီယံနီး NUG အနေနဲ့ဒီလိုအိန္ဒိချင်းနိုင်ငံတွေနဲ့ပေါ့အခုပြင်တော့အိန္ဒိယတရုတ် Thailand အဲသူတို့နဲ့တစုံတရာတည်တံ့ဆွေးနွေးပြီးတော့ဒီလိုမျိုးတွစ်ဆုံဆွေးနွေး track 1.5 ပေါ် border ပေးတာမျိုးသူတို့ကဖိတ်ခေါ်တာမျိုးတစုံတရာပါဝင်တာမျိုးဗာများရှိပါလိမ့်မယ်အဲလုံးလုံးစင်အထိတော့ကျမတို့မရှိသေးဘူးပေါ့နော်ဒီ track 1.5 ਨੇ ပတ်သက်လို့တော့ကျမတို့ဆက်သွယ်လာတာလည်းမရှိသေးဘူးကျမတို့ကဒီ track 1.5 ကိုတော့ဟိုတစ်ဖက်ဆောင်းနေဖြစ်သွားမှာစိုးရိမ်နေစိတ်ကောင်းစီရဲ့အတန်ကိုကြီးပဲအဲနားထောင်ပြီးတော့ပေါ့နော်ဟိုကျမတို့တကယ်လူထုရဲ့အတန်ကိုကိုစားပြုနေတဲ့အင်အားစုတွေရဲ့အတန်ကိုမပါသွားမှာတော့ကျမတို့စိုးရိမ်နေ။ဒါကြောင့်မို့လို့ဒါအဒီအတွက်ကြောင့်မို့လို့တော့ကျမတို့သတိထားပြီးတော့ပေါ့နော် Track 1.5 ရဲ့လာရာနဲ့တိမ့်ညွတ်မှုကိုကျမတို့သတိထားပြီးတော့စောင့်ကြည့်နေပါတယ်။ဆိုတော့ dialogue လို့ပြောရင်ပဲဖြစ်ဖြစ်ဒါမို့လို့ရှိရင် 5 point consensus အရာသွားရင်ပဲဖြစ်ဖြစ်ပေါ့နော်။အဲဆိုတော့ဒီအားလုံးပေါ့လေဒီအထူးသဖြင့်တော့ဘက်ပေါင်းစုံကအတန်တွေကိုနားထောင်ဖို့လိုပါတယ်။ဆိုတော့အဲ့ဒါကအရေးကြီးတယ်လို့ကျမတို့ထင်တယ်။ဒါမှသာလျှင်အဲယထာဘူရကြတဲ့တမတ်ကြတဲ့เนี่ยခင်းချင်းတကူကိုဖန်တီးဖို့လို့ပေါ့เนาะဆုံးဖြတ်ချက်တွေချနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ဝင်းကြီးများဗီဒီယိုအချိန်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ချားဖြည့်ဆွက်ပြီးတော့ပြောတင်တာရှိရပြောလို့ရပါတယ်ခင်ဗျာ။အော်ဟုတ်ကဲ့အခုလိုမျိုးမေးမြန်းတဲ့အတွက်လည်းကျေးဇူးများတင်ပါတယ်။မကြခင်မှာလည်းပဲဒါအာဆီယံနိုင်ငံသားဝင်ကြီးတွေအစည်းအဝေးနဲ့အာဆီယံ Plus နိုင်ငံသားဝင်ကြီးတွေအစည်းအဝေးလည်းကျင်းပတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကျွန်တော်တို့ဒီကနေပြီးတော့တဆင်ပေါ့เนาะဒီအာဆီယံနိုင်ငံသားဝင်ကြီးတွေရောသက်ဆိုင်တဲ့သူတွေကိုတင်းစကားပါကျင်တာကကျမတို့ပြည်သူလူထုရဲ့အတန်ကိုအသေးချာနားထောင်ဖို့လို့အရေးကြီးပါတယ်ပြည်သူလူထုရဲ့အတန်ကိုဒီလိုမျိုးထိတ်သည့်အစည်းအဝေးပွဲတွေမှာပေါ့နော်ထင်ဟပ်နိုင်ဖို့လို့ကမြန်မာပြည်ရဲ့ဒီမိုကရေစီနဲ့ညီညာရေးနောက်ဖက်ဒရယ်ဒီမိုကရေစီထူထောင်ရေးအတွက်လမ်းကြောင်းအစကိုဖော်နိုင်ဖို့အမတန်မှအရေးကြီးတယ်လို့ကျမအနေနဲ့ပြောချင်ပါတယ်လူထုဆန္ဒမပါဘဲနဲ့ဘယ်အရာမှမပြည့်မြောက်နိုင်ပါဘူးကျေးဇူးတင်ပါတယ်